င်္ဂလာညချမ်းပါခင်ဗျာဒီပြည်တော်မိုးလေဝသနဲ့ဇရာဗရာညချမ်းမှုစီဌာနမှာ2020ပြည်နှစ်ကိုကုလာ19ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးဘူရှင်မြန်မာနေပြည်တော်မှာ28ဒီဂရီစင်တီဂရိတ်71ဒီဂရီဖာရာဟိတ်ရန်ကုန်မြို့မှာ30ဒီဂရီစင်တီဂရိတ်76ဒီဂရီဖာရာဟိတ်နဲ့မန္တလေးမြို့မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရာဟိတ်တို့ဖြစ်ကြပါရယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုန်းမှာဖဲယုံရရှိတဲ့ပုံအရကပလီပင်လယ်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာတင်းသက်တဲ့ဖြစ်ထွန်းနေပြီးကျန်ဘင်္ဂလားပင်လယ်မှာတင်းသက်တဲ့မှာတင်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့ဒီပြည်လုံးလုံးလုံးမှာတင်းသက်တဲ့မှာတင်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အခြေအနေကတော့ဒီကနေ့ညနေမြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာခြင်းများအရာဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရုံးဟာဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့ရနေဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိဒါပြည်နယ်မြောက်ပိုင်းကမ်းခြေအနီးတို့မှာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းရဲ့ရုံးဟာနောက်20နှစ်အတွင်းမုန်တိုင်းငယ်ဖြစ်သူပုံပေါ်အောက်ကောင်းလာကအနောက်ဘက်သို့ရွေ့ရှားနိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်နဲ့ဘင်္ဂလားပင်လယ်ကိုရှေ့တောင်ပိုင်းတို့မှာမုတ်သွန်လေအာနေနေပြီးကျန်ဘင်္ဂလားပင်လယ်ကိုမှမုတ်သွန်လေအောက်ကောင်းနေပါတယ်။မြမပင်လယ်မြမယောကကျွန်းပေါ်ရခိုင်ကမ်းရိုးချောင်းနဲ့ကျန်းလွန်ပင်လယ်မြေတို့မှာရပ်ဖန်ရင်ခါမိုးတယ်ပြင်းများအကျောက်ပြီးလှိုင်းကြည့်ပါမယ်။မိုးတယ်ပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအီကိုမိုင်60အထိတက်ခိုင်းနေပါတယ်။ကျန်မြမပင်လယ်မြေမှာလှိုင်းတန်တဲ့ရှိပါမယ်။လှိုင်းမြေမှာမြဝကျွန်းပူရခိုင်ကမ်းရိုးချောင်းနဲ့ကျန်းလွန်ပင်လယ်မြေတို့မှာကိုးပေမှစနစ်ပေခန့်နဲ့ဘိုးဒမကွေမွန်တနဲတားရခိုင်ကမ်းရိုးချောင်းနဲ့ကျန်းလွန်ပင်လယ်မြေတို့မှာငါးပေမှခုနှစ်ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မော်တီရှင်ကြီးခံမှန်းချက်များအနေနဲ့ကတော့စကရိုင်းဒေသကြီးအောက်ပိုင်းမှာနေရာကျကျမကွေးတဲ့ဒေသကြီးမန္တလေးတဲ့ဒေသကြီးနဲ့တနင်္သာရီဒေသကြီးတို့မှာနေရာစစ်စစ်နဲ့ကရှင်ပြည်နယ်စကရိုင်းဒေသကြီးတစ်ပိုင်းချင်းပြည်နယ်မခိုင်ပြည်နယ်အီယော်တဲ့ဒေသကြီးရန်ကုန်တဲ့ဒေသကြီးမကွေးတဲ့ဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့ဝန်ပြည်နယ်တို့မှာနေရာအနှံ့ပြားမော်တီရှင်ရောက်ပြီရခိုင်ပြည်နယ်မှာဒေသအလိုက်နဲ့ကရှမ်းပြည်နယ်စကရိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မကွေးတဲ့ဒေသကြီးမန္တလေးတဲ့ဒေသကြီးနဲ့နေပြည်တော်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတော်အိုက်တွေမနေ့ပြန်မိုးတရှင်ကြီးမိုးလေဝသအခြေအနေခမန်းချက်မှာမိုးအသင့်တဲ့ထိတ်ရှုံးရပါမယ်။အနည်းဆုံးဘူရှိမှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်အိုက်တွေမနေ့ပြန်မော်တီရှင်ကြီးမိုးလေဝသအခြေအနေခမန်းချက်မှာလေမိုးအသင့်တဲ့ထိတ်ရှုံးရပါမယ်။အနည်းဆုံးပူချီမှာလေ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မော်တီရှင်ကြီးမိုးလေဝသအခြေအနေခမန်းချက်မှာနေရာကွက်ကြားမိုးထိတ်ရှုံးရပါမယ်။အနည်းဆုံးပူချီမှာ26ဒီဂရီစင်တီဂရိတ်96ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်များအနေနဲ့တော့ရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းကယားပြည်နယ်ကယံပြည်နယ်မွန်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါတယ်။လီဗီယာနဲ့ရွံ့အချင်းနေဒီကနေ့ညနေမြန်မာစံတော်ချိန်6နာရီခွဲအချိန်တိုင်းထွာခြင်းများအရဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လီဗီယာနဲ့ရွံ့ဟာဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့ရနေဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိဒါပြည်နယ်ရောက်ပိုင်းကမ်းခြေအနီးတို့မှာဆက်လက်တည်ရှိနေပါတယ်။အဆိုပါလီဗီယာနဲ့ရွံ့ဟာနောက်20နာရီအတွင်းမူတဲ့ငယ်ဖြစ်သူပုံပုံအောက်ကောင်းလာကအနောက်ဘက်သို့ရွေ့ရှားနိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။